င်းကြီးရဲ့အရှင်သခင်ဖြစ်လာမယ်ရွှေမင်းသမီးလေးရောက်လာတော့မယ်။နေအကောင်ဆုံးအခန့်တေချာပြင်တာနော်ဘယ်ရွှေမင်းသမီးလဲ။ဟာတော်တော်နားဝေးတာပဲနေရလဲဟာငါနဲ့မာလာရတယ်ငါတို့ရဲ့သမီးလေးဒီကိုရောက်လာတော့မယ်လို့ပြောတာ။ဩအဲ့ဒီလိုလား။ဟာဘယ်တော့မှလဲ။အမေလေးအဲ့ဒီအစရမောကားလေအိမ်နိုင်ရတာမှာပြီးတော့ပြရမယ်။ငါပြန်ပေးခြင်းမမဲ့ဆက်ပြောနွယ်နေမှာဆိုလို့ပေးတော့ပါဟာရိုင်းရိုင်းထားလိုက်တော့။ကဲပါနေရောက်ခံနေပြီမလားနေနေလာခဲ့တော့ဒီရောက်မှဆက်ပြောတော့နော်။မိဘဆိုတာကလည်းသားသမီးကနေလာခဲ့တာตาตะบี้เบเฉแล้นๆเองเบโหตั้วเมย์สู่ราတော့ခံမန်းလို့ရတာဘာလို့အခုလို့လျှောက်လို့ငါမြောက်လိုက်နေတခုပြစ်သွားလိမ့်မယ်อ่ะဘာလို့ဒါပြောနေလဲနားနေလိုက်တာဟာတော့နေနေပတ်သက်ပြီးရင်ကွက်မတက်ခံစားနေဒါပေမဲ့နေလို့အဲ့ဒီပြည့်ရှင်နေကမင်းကလေးဟာနေစိတ်ထဲရှိတဲ့တိုင်းလျှောက်လို့လို့မရဘူးလေဟာဘာလို့ပေါ်လာပြောနေလဲ။ဘာစမဟာ။ငါနေဘာမလို့အခုလို့တားနေရလဲမသိဘူး။သိတယ်လား။ငါနေအရန်ချစ်လို့ဟာ။ Pink nat biawa pink nat so ken ka pink nat biawa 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 ya me no le na na be be na na be ya be na ga au le au ja le win na a che du lo le sao yu mo xi na ha sao yu mo ha sao yu mo你哪来扯出去？他比不了当地吧？表兄弟啊，吃点面了，啊，吃面了啥？表弟啊，吃，弟弟啊，当地，怎么还想不得？弟弟不弟弟吧？对啊，表弟今路不一样，鱼缸嘛。来搞的呀，经常来表姐。